တင်းလာသားသမီးတွေအတွက်တပတ်တာကန်ဆာတာကန်ဂျမာကိုလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့10ရက် AB လ2022တနင်္ဂနွေနေ့ကနေစပြီးတော့16ရက် AB လ2022စနေနေ့အထိတပတ်တာအတွင်းတင်းလာသားသမီးတွေကန်ဆာတာကန်ဂျမာဖြစ်ပါတယ်ကဒီကပြားလေးရဆိုရင်တော့ဒီတဲတော့ကတ်လေးရတင်းလာသားသမီးတွေအတွက်တပတ်တာအတွင်းတွေ့ကြုံရမယ်ကန်ဂျမာကပြားဖြစ်ပါတယ်အဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်တော့တင်းလာသားသမီးတွေအတွက်နံပါတ်19နေသူရင်းဆိုတဲ့ကပ်ပြားကြပါတယ်။เนาะဒီကပ်ပြားအလွန်ကောင်းတဲ့ကပ်ပြားတစ်ခုထဲမှာပါဝင်ပါတယ်။အဲ့တော့ဒီကပ်ပြားကြရောက်တဲ့အတွက်ကြောင့်ကောင်းတဲ့ခရီးတွေသွားရမယ်။ခရီးကောင်းတွေကြုံရမယ်။ရဝေးကနေပြီးတော့ဟာလာကောင်းတဲ့သတင်းစကားတွေဟာလာကောင်းတဲ့အခြေအနေတွေကောင်းတဲ့အခွင့်အလမ်းတွေရရှိမယ်။ကြီးခဲ့တဲ့လူတွေကကိုယ့်အတွက်ဂုံအားဖြင့်ငွေအားဖြင့်စသဖြင့်အဲ့လိုကြည့်ခဲ့တဲ့လူတွေရှိရနေအကူအညီကောင်းဆက်သွယ်ကောင်းတွေအထောက်ပံ့ကောင်းတွေခွင့်လန်းကောင်းတွေရရှိမယ်ဆက်တူရှယ်ယာကိစ္စတွေပေါ်ပေါက်တတ်တယ်လုတ်ကင်ဆောင်ရွက်မယ်ဆိုရင်အောင်မြင်မယ်အဲ့တော့တပတ်တာအတွင်းမှာဆိုရင်တင်းလာသားသမီးတွေအနေနဲ့လုပ်ငန်းတွေစတာဟာလာရုံးငန်းဖွင့်တာဆိုင်ငန်းဖွင့်တာစသဖြင့်အားနဲ့မန်နဲ့ဇွဲနဲ့ကျွန်တော်တို့ထိထိရောက်ရောက်ပြင်းပြင်းထန်ထန်ပြုလုပ်မယ်ဆိုရင်ဒီတပတ်တာလုတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တင်းလာသားသမီးများလုပ်ဖို့လိုအပ်ပါတယ်ဒီတပတ်တာမှာအဲ့ဒီလိုပဲကျွန်တော်တို့မိတ်ဆွေကောင်းတွေတိုးတာတို့เนาะအဆက်အသွယ်ကောင်းတွေရရှိတာမျိုးလဲကြုံတွေ့ရတတ်တယ်လူငယ်များဖို့ဆိုရင်လည်းအခြေအကျိစတွေဒီတော့မှကကောင်းမွန်တဲ့အခြေအနေတွေကိုကြုံတွေ့ကြရောက်နိုင်တယ်အဲ့တော့တပတ်တာအတွင်းမှာဆိုလို့ရှိရင်တင်းလာသားသမီးတွေအတွက်ကောင်းနေတဲ့ကံတွေတင်းလာသားသမီးတွေဒီတော့မှကပိုကောင်းအောင်ဆိုလို့ရှိရင်ဘယ်ကျွန်တော်တို့အိမ်ဖျားမှာစင်မီကိုးတိုင်ဖျောင်းနိုင်ကိုးတိုင်စင်မီကိုးတိုင်လှူတန်းမှာဒါဆိုရင်ကံတွေပူကောင်းလာမယ်တပတ်တာအတွင်းမှာအကောင်းဆုံးသောဟာလာအယောင်အဖြစ်ဆိုရင်အနီရောင်အကောင်းဆုံးသောအယောင်ဖြစ်ဆောင်းတဲ့ ਨੇ တပတ်တာအတွင်းမှာအချိုးဘေးကနန်းသည်ကိုးကနန်းသည်အကောင်းဆုံးသောချိုးဘေးကနန်းဖြစ်ပါတယ်ဒါကတော့တင်းလာသားသမီးတွေအတွက်ဟောကြားပေးခဲ့တဲ့တပတ်တာကန်စာတာဖြစ်ပါတယ်